မက်ဆီမားနဲ့ DVB ရုပ်တံလိုင်းတွေကနေကျွေးကြံငွေကျပ်သိန်း1000ခန့်ရဖို့ရှိလို့ရန်ကုန်အရှိပိုင်းခရိုင်မှာအမှုဖွင့်တရားစွဲဖို့လုပ်နေတယ်လို့စစ်ကောင်စီဘက်ကအသိပေးလိုက်တဲ့သတင်းတွေအပြင်စစ်ကောင်စီ၏နေပြည်တော်ကိုတံပြန်ထိုးစစ်အတွက်ပြင်ဆင်နေဟု KNDF ဥက္ကဋ္ဌခွန်ပီထူးပြောလိုက်တဲ့သတင်းတွေနဲ့ပါတင်ဆက်ပေးချင်ပါတယ်မြမအတန်နဲ့ရုပ်မြင်သံကြား MFDB ရဲ့အခမဲ့ရုပ်တံလိုင်းမှာထည့်သွင်းပြသခဲ့တဲ့မက်ဆီမားနဲ့ DVB ရုပ်တံလိုင်းတွေကနေကျွေးကြံငွေကျပ်သိန်း1000ခန့်ရဖို့ရှိလို့ရန်ကုန်အရှိပိုင်းခရိုင်မှာအမှုဖွင့်တရားစွဲဖို့လုပ်နေတယ်လို့စစ်ကောင်စီကသတင်းထုတ်ပြန်ပါတယ် Channel ထဲသွင်းကအဖြစ်တလကိုငွေကျပ်သိန်း200ပေးဖို့ရာမက်ဆီမားရုပ်တံဟာ၄လအတွက်ငွေကျပ်သိန်း800နဲ့ DVB ရုပ်တံကတလစာသိန်း200ပေးရဖို့ရှိနေတယ်လို့ဆိုထားပြီးဒီငွေတွေကိုပေးဖို့ဆက်သွယ်တောင်းပေမဲ့မရတာကြောင့်တရားစွဲဖို့လုပ်တာလို့မနေ့ကသတင်းထုတ်ပြန်တာပါမက်ဆီမယုတ်တန်ကတော့ကြွေးကြံရှိတာမှန်ကန်ကြောင်းအတည်ပြုထားပြီးစစ်အာဏာသိမ်းစကတဲ့ကယုတ်တန်တိုင်းကိုတရားမဝင်တော့တဲ့အကြောင်းစစ်ကောင်စီဘက်ကကြေညာထားတာကြောင်းဒီလိုတောင်းဆိုမှုဟာလည်းတရားမဝင်ဘူးလို့တုံ့ပြန်ပါတယ်အရှိပိုင်းခရိုင်ကနေတရားစွဲမဲ့စာရောက်မလာသေးပါဘူးတရားရင်ဆိုင်မယ်ဆိုလဲလွတ်လပ်တရားမျှတတဲ့တရားခွင်ဖြစ်ကြောင်းအမခံနိုင်ရင်ဘယ်မှာဖြစ်ဖြစ်ကျွန်တော်တို့ကတရားရင်ဆိုင်ဖို့အသင့်ရှိနေပါတယ်ကျွန်တော်တို့ဘက်ကလည်းထောက်ပြစရာတွေရှိပါတယ်လို့မစ္စီမတရင်ဌာနတီထောင်သူဦးစိုးမြင့်ကပြောပါတယ်ရုပ်တံလိုင်းကိုပိတ်သိမ်းပြီးနောက်မစ္စီမကပိုင်ဆိုင်တဲ့ဘဏ်ကောက်တွေကိုလည်းသိမ်းခဲ့တာကြောင့်အဲ့ဒီဘဏ်တွေကနေငွေကျပ်သိန်း900ခန့်ပြန်ရဖို့ရှိနေတယ်လို့သူကဆက်ပြောပါတယ် DVB တရင်ဌာနတရင်နဲ့မျက်မှောက်ရေးရာဒါရိုက်တာဦးတန်းဝင်းထုတ်ကလည်းအာနာသိန်းစာဖေဖော်ဝါရီ1ရက်ကနေ5ရက်အထိစီစဉ်ထားတဲ့ကြော်ညာပါလာရီတွေအတွက်စာချုပ်တိုင်းဆိုရင်Channel ဘက်ကပုံနစ်နာနေတာလို့တုံ့ပြန်ပါတယ်ရုပ်တံထုတ်လွှင့်တဲ့ကြိုးကို February 1ရက်မှာအာနာသိန်းလို့ဆိုပြီးဆွဲဖြုတ်လိုက်တာအဲ့ဒီလိုအလွဲတကူဆွဲဖြုတ်လိုက်လို့မရဘူးလေအဲ့ဒီထဲကကြော်ညာဆိုင်ရာသဘောတူညီချက်တွေရုပ်တံသဘောတူညီချက်ကဘလို့ဆိုတာတွတ်လိုက်ရင်တရားစွဲခြင်းဆွဲကျွန်တော်တို့ကပြန်ပြီးဆွဲရမှာလို့ဦးတန်းဝင်းထုတ်ကဆက်ပြောပါတယ်ဒီရုပ်တံလိုင်းတစ်ခုဟာစစ်အာဏာစသိမ်းခဲ့တဲ့ February 1ရက်နေ့ကစလို့ပြည်တွင်းမှာထုတ်လွှင့်ခွင့်ပိတ်ပင်ခံခဲ့ရတာဖြစ်ပြီးစစ်ကောင်စီလက်အောက်ပြန်ကြားရေးဝန်ကြီးဌာနကလည်းသတင်းမီဒီယာဌာန10ခုထက်မနည်းကိုထုတ်ဝေခွင့်လိုင်စင်တွေရုပ်သိမ်းထားပါအဆိုပါတရားစွဲအမှုဖွင့်တရားစွဲထားသည့်အကြောင်းမီဒီယာတစ်ခုကမေးမြန်းစဉ်ယခုလိုဖြေကြားထားတာပါမြမအတန်နှင့်ရုပ်မြင်သံကြားနှင့်ဆက်ဆက်လုပ်ကိုင်လျက်ရှိသည့်ရုပ်တံလွင်ကုမ္ပဏီများမှ infrastructure ငားယံခများပေးသွင်းနေမှုအခြေအနေအားရှင်းလင်းဖြေကြားခြင်းယခင်ယခုအစိုးရကာလဟူ၍ပိုင်းခြားမှုမပြုလုပ်ဘဲနှစ်စဉ်ဗန္နာနှင့်အလိုက်မြမအတန်နှင့်ရုပ်မြင်သံကြားနှင့်ဆက်ဆက်လုပ်ကိုင်လျက်ရှိသည့်ရုပ်တံလွင်ကုမ္ပဏီများအားဌာနသို့ပေးသွင်းရမည့် infrastructure ကြီးများသတ်မှတ်ပေးသွင်းစေလျက်ရှိပါသည်အခြေခံအဆောက်အဦကြီးများအချိန်မီပေးသွင်းစေရန်နှိုးဆော်ကြံမှတ်ဆောင်ရွက်ခြင်းပေးရန်အကြွေးဖြစ်ပေါ်ပါကစာချုပ်ပါသတ်မှတ်ချက်အတိုင်းဒဏ်ကြီးသတ်မှတ်ပေးသွင်းစေခြင်းများဆောင်ရွက်နေပါသည်ကြွေးကြံများမဖြစ်ပေါ်စေရအတွက်လည်းစစ်ဆေး၍လာစဉ်တိုက်တွန်းကြံမလျက်ရှိပါသည်တတ်မှတ်ကာလအတွင်းမပေးသွင်းနိုင်ပါကတလနောက်ကြလျင်ပေးသွင်းရမည့်ငွေပမာဏဤတရားဂိုင်းလုံးဖြင့်၎င်းနှစ်လနောက်ကြလျင်ယခင်ပေးသွင်းရမည့်ဒဏ်ကြေးတရားဂိုင်းလုံးပေါင်းပေးချေရမည့်ငွေပမာဏဤတစ်သက်သမ900ဂိုင်းလုံးဖြင့်၎င်း3လနောက်ကြလျင်ယခင်ပေးသွင်းရမည့်ဒဏ်ကြေး200ဂိုင်းလုံးအပေါင်းပေးချေရမည့်ငွေပမာဏဤ200ဂိုင်းလုံးဖြင့်၎င်း4လနောက်ကြလျင်ယခင်ပေးသွင်းရမည့်ဒဏ်ကြေးလေးသက်သမ900ဂိုင်းလုံးအပေါင်းပေးချေရမည့်ငွေပမာဏဤနှစ်သက်သမ900ဂိုင်းလုံးဖြင့်၎င်းစသည်ဖြင့်နောက်ကျပေးသွင်းမှုကာလအလိုက်တလချင်းဒဏ်ကြေးတိုးစနစ်ဖြင့်ကောက်ခံဆောင်ရွက်ပါသည်ကြွေးကြံအနေဖြင့်စည်းကမ်းနှင့်မညီညွတ်မှုကြောင့်ပိတ်သိမ်းခဲ့ရသည်မစ္စီမတီဗီနှင့် DVB TV ရုပ်တံလိုင်းတစ်ခုရှိပါသည်ရေရုပ်တံလိုင်းတစ်ခုသည်မြမအတန်နှင့်ရုပ်မြင်သံကြား၏အခမဲ့ရုပ်တံလိုင်းတွင်ထည့်သွင်းပြသ၍ Content Provider များအဖြစ်လုပ်ကိုင်ခဲ့သည့်ကုမ္ပဏီများဖြစ်ပါသည်မက်ဆီမတီဗီသည်3လတကြိမ်ပေးသွင်းရမည် Channel ထည့်သွင်းပြသကောင်တလလျင်ငွေကျပ်သိန်း200နှုန်းဖြင့်လေးလအတွက်ငွေကျပ်သိန်း800ပေးသွင်းရန် DVB TV သည်တလအတွက်ငွေကျပ်သိန်း200ခန့်ပေးသွင်းရန်ကြံရှိနေခြင်းဖြစ်ပါသည်အဆိုပါပေးသွင်းရန်ကြံရှိသည့်ငွေများကိုဆက်သွယ်အကြောင်းကြားပြီးတောင်းခံခဲ့တော်လဲမရရှိသဖြင့်စာချုပ်ပါစီကံများဖောက်ဖျက်မှုဖြင့်ရန်ကုန်အရှိပိုင်းခရိုင်တွင်တည်ဆဲဥပဒေနှင့်အညီအမှုဖွင့်လက်တရားစွဲဆိုနိုင်ရေးဆောင်ရွက်လျက်ရှိပါသည်လက်ရှိဆောင်ရွက်နေသည့်ကုမ္ပဏီများနှင့်ပတ်သက်၍ဌာနသို့ပေးသွင်းရမည့်ငွေကြေးများအားကြွေးကြံမရှိစေ၏လစဉ်စီစီ၍စက်မှတ်ဆောင်ရွက်လျက်ရှိပါကြောင်းဖြေကြားအပ်ပါသည်စစ်ကောင်စီ၏နေပြည်တော်ကိုတံပြန်ထိုးစစ်အတွက်ပြင်ဆင်နေဟု KNDF ဥက္ကဋ္ဌခွန်ပီထူးကပြောကြားလိုက်တာပါစစ်ကောင်စီ၏နေပြည်တော်ကို
တံပြန်ထိုးစစ်အတွက်စစ်စင်ရေးများပြင်ဆင်နေသည်ဟုကရင်နီမျိုးသားများကာကွယ်ရေးတပ် KNDF ဥက္ကဋ္ဌခွန်ပီထူးကပြောကြားလိုက်တာပါ။လွန်ခဲ့သည့်3လကစ၍ကရင်နီဒေသအထူးသဖြင့်ပင်လောင်ဖယ်ခုံဘက်မှမြေပြင်အင်အား1000ကျော်အပြင်လေကြောင်းမှတဆင့်နေပြည်တော်ကိုကာကွယ်ရန်စစ်ကောင်စီကအပြင်းထန်ထိုးစစ်ဆင်ခဲ့သည်ဟုအင်းကပြောပါရယ်စစ်ကောင်စီရဲ့နေပြည်တော်ရန်ကိုကျွန်တော်တို့ဘက်ကခုခံကာကွယ်တိုက်ခိုက်နိုင်မှုအတွက်အဓိကလိုအပ်တဲ့လက်နက်ခဲယမ်းတွေကိုဖြစ်တင်နိုင်မှုအင်မတန်မှအရေးကြီးပါတယ်စစ်ကောင်စီကပြီးခဲ့တဲ့3လလုံးလုံခြုံဟာတစ်ဖက်ပင်လောင်ဘက်ကနေမှဖယ်ခုံမျိုးပြီးရင်တော့ဒီမော့ဆိုဘက်ကိုထိုးပေါက်ဖို့အကြိမ်ကြိမ်ကြိုးစားခဲ့တယ်အင်အား1000ကျော်သုံးပြီးမှခြေမုံရေးတွေအဆက်မပြတ်လုပ်ခဲ့တယ်လေယုတ်တွေနဲ့ပေါ့ဒါပေမဲ့ကျွန်တော်တို့ဖြူဟာတစ်ဖက်ကခုခံကာကွယ်နိုင်ခဲ့တယ်အခုချိန်မှာကျွန်တော်တို့ဘက်ကခုခံကာကွယ်နိုင်ုံနဲ့မပြီးတော့ပဲဒီထက်ပိုကောင်းတဲ့စစ်စင်ရေးတွေပြင်ဆင်နေပါတယ်လို့KNDF ဥက္ကဋ္ဌကရှင်းပြပါတယ်ထို့ကြောင့် KNDF E ဖြူဟာတလက်အောက်ခံတပ်ရင်းများပုံမူအားကောင်းသည့်စစ်စင်ရေးများဖော်ဆောင်ရန်မောင်းပြန်လက်တရားဖြစ်တင်နိုင်ရန်ဂရင်းမီအိမ်မက် Facebook Speech မှာတဆင့်ပါဝင်ဖြစ်တင်ပေးရန်လည်းမြစ်တာရက်ခံထားပါတယ်ဖြူဟာတစ်ဖက်ကိုမောင်းပြန်လက်တရားကူနိုင်ဖို့အတွက်အထူးလူခံလိုပါတယ်ဒီစစ်စင်ရေးတွေကတော်လန်ရေး2023ရဲ့အလှည့်ပြောင်းတွေဖြစ်လာနိုင်မှာဖြစ်တဲ့အတွက်ဒီမောင်းပြန်တရားခံမှန်းချေတိန်တထောင်အထိပါဝင်ကူညီနိုင်ဖို့အထူးတိုက်တွန်းလိုပါတယ်ခုံးပီထူးကပြောပါတယ်အာနာသိစစ်တပ်ကိုတော်လန်ရ၌ကရင်နီတပ်ပေါင်းစုမှာအောင်မြင်မှုများစွာရရှိနေပြီးမကြသေးမီကပင်မဲဆဲမြို့ကိုရရှိခဲ့တာပါထို့အတူလမ်းများအားလုံးနေပြည်တော်သို့ဆိုရရင်ကရင်နီကဖောက်သည့်လမ်းသည်အတူဆုံးသောအဖြောင်ဆုံးသောအကျယ်ဆုံးသောအမြန်လမ်းမကြီးဖြစ်ကြောင်း KNDFE ကရင်နီအိမ်မက်ကအသိပေးထားပါတယ်ကရင်နီပူပေါင်းတပ်ဖွဲ့တွေရဲ့လက်နက်ကြီးပစ်ခတ်တိုက်ခိုက်တာတွေကြောင့်ဖေခုံမှာထိုင်ချတဆွဲထားတဲ့အာနာသိန်းစစ်တပ်ဘက်ကတပ်စခန်းတရင်တပ်ဖွဲ့တွေဟာဘုံခုကျင်းနဲ့ဝင်နေရတဲ့အခြေအနေကိုရောက်ရှိနေပြီလို့ကရင်နီတပ်ဖွဲ့တရင်အရင်မြစ်တွေကလည်းပြောပါတယ်ရှန်ကရကရင်နီနယ်ဆက်ဖေခုံမြို့နယ်ကတပ်စခန်းတွေနဲ့တရင်တပ်ဖွဲ့တွေကကရင်နီပူပေါင်းတပ်ဖွဲ့တွေကအာနာသိန်းစစ်တပ်ဘက်ကတင်စီရမိထားတဲ့120မမအမြောက်တွေနဲ့ပြန်လည်ပစ်ခတ်နေပြီလို့တရင်ရင်မြစ်တွေကပြောပါတယ်ဖေခုံမှာသူတို့စီကရတဲ့အမြောက်တွေနဲ့ပြန်ကျုံနေတာ120တွေနဲ့ဆိုတာဟုတ်ပါတယ်လို့ကရင်နီတရင်အရင်မြစ်တအူးကအတည်ပြုပါတယ်။ကရင်နီတပ်ဖွဲ့တွေဟာအာနာသိန်းစစ်တပ်ရဲ့ဖြူဟာကုန်းတွေစခန်းကုန်းတွေကိုထိုးစစ်ဆင်တိုက်ခိုက်ခဲ့တာတွေကြောင့်သူတို့ရဲ့လက်နက်ကြီးတွေ၃လက်ထပ်မနည်းသိမ်းပိုက်ရရှိခဲ့ပါတယ်။ဒါကြောင့်လဲအဲ့ဒီလက်နက်ကြီးတွေနဲ့အာနာသိန်းစစ်တပ်ရဲ့လက်အောက်ခံတရင်တပ်ဖွဲ့တွေကိုပြန်လည်ပစ်ခတ်နေတာကြောင့်စစ်တပ်ဟာပြည်သူတွေခံစားရတယ်လို့ဘုံခိုခြင်းနဲ့ပြန်ပုံးနေရတာဖြစ်တယ်လို့သူကဆက်ပြောပါတယ်။ကရင်နီမှာအာနာသိန်းစစ်တပ်အနေနဲ့လွိုင်ကုံမြို့ပေါ်ကိုတောင်ထိန်းချုပ်နိုင်စွမ်းမရှိတော့တာကြောင့်သူတို့ရဲ့အရေးကြီးပုဂ္ဂိုလ်တွေကိုနေချောင်းနဲ့နေပြည်တော်ကိုပြောင်းရွှေ့ခဲ့ရပြီးဖြစ်ပါတယ်။အဆုံးထိနားဆင်ပေးကြတဲ့မိဘပြည်သူအားလုံးကိုအထူးကျေးဇူးတင်ရှိပါတယ်။ထူးခြားတဲ့သတင်းဆောင်ပါတွေကိုအမြဲတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ channel လေးကို subscribe မလုပ်ရသေးရင်လည်း subscribe လုပ်သွားပေးတောင်းဆိုပါရစေ။